โยมะอวราสาอคัญญิโคเนอังเยติมะ6ปัญญาเตยะโกติโดญีโกรูปัญญาเตยะติลูโกอัตถะแทซုံးญะตะปายินตีโกมะติจะตะโลอุปมากาลินสีโกไม้มะติลินมะเตมีตัยอองปัญญาเตยันอัพเพนลินไนฉีหนองเที่ยชิอิ လင်းတေလင်းမူကားလင်းဝှက်နှင့်လွတ်၏ထိုကြောင့်မိမိလင်းမသေးမီအခြားသောသူ၏မရဖြစ်လင်မြောက်မှထားသောမိမဟုခေါ်တတ်၏လင်းတေလင်းမူကားထိုတရားနှင့်လွတ်သည့်ဖြစ်၍အခြားသောသူ၏မရဖြစ်တော်လေမြောက်မှထားသောမိမဟုခေါ်စရာအကြောင်းမရှိထိုနည်းတူငန်းကြီးကိုယ်တော်တင်တို့သည့်အခြားသောသူတည်းဟုသောတေချင်းမှထမ်းမြောက်တော်မူသောသူ၏မရဖြစ်၍ဘုရားသခင်၏အလိုရညီ တိုးပွားမီအကြောင်းခရတ္တဤကိုခန္ဓာအားဖြင့်တည်၍ပညာတရားနှင့်ကြွာကြဤငါတို့သည်ဇာတိပဂိရိ၌ကျင်လည်သောအခါအပြည့်နှင့်ဆတ်ဆိုင်သောစိတ်တို့သည်ပညာတရားအားဖြင့်ပေါ့၍တည်ခြင်းတရားဤအလုံးကြီးတိုးပွားမီအကြောင်းငါတို့ဤကိုအင်္ဂါမြန်း၌ပြုပြင်ကြဤယခုမူကားစံစား၌ပါသောတရားဟောင်းကိုမမှီဘဲဝိညာဉ်တော်တရားတစ်ခုမှီ၍ အမှုဆောင်ရွက်ခြင်းအလို့ငှာငါတို့ဒီတေသည့်ဖြင့်အုတ်ချုပ်သောပညာတရား၏လက်မှလွတ်ခြင်းသို့ရောက်ကြပြီအငြေကိုနေမ73တို့ဖြင့်အဘ ेद ုပြောရမည်နိပညာတရား၌အပြစ်ရှိသလိုအပြစ်မရှိနိုင်။တို့ရတွင်ပညာတရားအာဖြင့်သာအပြစ်တဘောကိုငါတိရဟီအဘ ेद ုနိဟုမူကလောဘစိတ်မရှိစေနည်းဟု ပညာတရားမဆိုရင်လောဘတဘောကငါမတည်အပ္ပတရားဒီပညာတရားအဖျင်အခွင့်ရ၍ငါနိုင်အမျိုးမျိုးသောလောဘတို့ကဖြစ်စေ၏ပညာတရားမရှိရင်အပ္ပတရားတည်အတ္တကပညာတရားမရှိသည့်ဖြင့်ငါသည်အတ္တရှင်၏ပညာတရားပေါ်သောအခါအပ္ပတရားသည်ရှင်မြန်၏ငါလဲတည်အတ္တရှင်ခြင်းနှင့်ဆိုင်သောပညာတရားသည်တည်ခြင်းနှင့်ဆိုင်သည့်ကိုငါတွေ့၏ အပိတ္တိယံဒီပိညာတံအာဖြင့်အခွင့်ရလေငါ့ကိုယ်လှက်ပြ၍ထိုတရားအာဖြင့်ငါ့ကိုယ်တတ်လေ၏ထိုကြောင့်တရားတို့သည်တန်ရှင်းခြင်းရှိ၏ပိညာတရားလည်းတန်ရှင်းခြင်းဖြောင့်မတ်ခြင်းကောင်းမြတ်ခြင်းရှိ၏သို့ဖြင့်လည်းကောင်းမြတ်သောအရာသည်ငါ၌တည်ခြင်းအကြောင်းဖြစ်သော်မဖြစ်နိုင်။အပိတ္တိယသည်မိမိသဘောကိုထင်ရှားစေခြင်းဟကောင်းမြတ်သောအရာအာဖြင့်ငါ၌တည်ခြင်းကိုပြ၏ တိချင်းအကြောင်းဖြစ်ဤထို့တို့ဖြစ်သောကြောင့်အပြစ်တရားသည်ပြဉ္ညာတော်အားဖြင့်အလုံးအပြစ်နှင့်ပြေဆောင်ခြင်းရှိတည်း။အင်္ဂေဆဠေမ95ထိုမှလည်းဗဉ္ညာတရားသည်ဝိညာဉ်ပဂတိနှင့်ဆက်ဆိုင်သည်ကိုငါတို့သိကြဤငါမူကားသာတိပရိရှိဤအပြစ်တရားလက်၌ချေကျုံဖြစ်ဤအကြောင်းမူကားငါသည်ကိုကျင့်တော်အကျင့်ကိုမနှက်တဲ့ ကျင့ many many anyway, ်ရင်တော့အကျင့်ကိုမကျင့်၊ယွန်ရှာတော့အကျင့်ကိုကျင့်၏။ထူတော့ငါသည်မကျင့်ကျင်သောအကျင့်ကိုကျင့်လျင်ပြည့်ညက်တရားဖြောင့်တည်ဟုငါဝန်ခံ၏။ဒို့ဖြစ်လျင်ထိုမကောင်းသောအကျင့်ကိုငါကိုယ်တိုင်ကျင့်သည်မဟုတ်။ငါအแทးနိုင်သည်တော့အပြစ်တရားသည်ကျင့်၏။ငါအแทးမှငါသာတိပရိ၌ကောင်းသောအရာစုံတစ်ခုမျှမတီးသည်ကိုငါတိ၏။အကြောင်းမူကားငါသည်ကျင့်ကျင်သောစိတ်ရှိတော်လေ။ သောစွာကျင့်တတ်သောအခွင့်ကိုရှာ၍မတွေ့နိုင်။ငါဒီကျင့်ကျင့်သောအကျင့်ကောင်းကိုမကျင့်၊မကျင့်ကျင့်သောအကျင့်ဆိုးကိုကျင့်၏။ထို့သောငါဒီမကျင့်ကျင့်သောအကျင့်ကိုကျင့်လျင်ငါကိုယ်တိုင်ကျင့်သင့်မဟုတ်။ငါထဲ၌ဒီသောအပြစ်တရားသည်ကျင့်၏။ထို့သောကောင်းသောအကျင့်ကိုငါကျင့်သောအခါမကောင်းသောအကျင့်ကိုကျင့်เสียတတ်သောတရားကိုငါတွေ့၏။ငါဒီအတွေ့အလူအဖြစ်ဗရားသခင်၏ပညာတရားတော်ကိုနှစ်သက်၏။သို့တော်လေငါ ကိုအင်ကများ၌ရှိသောတရားတော်သည်၆ဝိညာဉ်တရားကိုဆိုင်းပိုင်းတိုက်လန့်သည့်ပြင်ငါကကိုအင်ကများ၌ရှိသောအပြစ်တရားလက်သို့ငါကဖန်သွာအာဏန္တီကိုငာမြင်၏ငါသည်ညဉ့်ဉင်သောသူဖြစ်ပါသည်တကားဤအတေကောင်မှငါကိုအဘဲသူကယ်လွတ်မည်니ငါတို့သခင်ယေရှုခရစ်အားဖြင့်ကယ်လွတ်တော်မူသောဘုရားသခင်၏ခြေဆုတော်ကြီးလှပေ၏ထို့သော စေဝဉ္ညေအားဖြင့်ဗျာဒခင်ဤတရားတော်အလို့သော၎င်းဇာတိပ္ပိအားဖြင့်အပ္ပတရားအလို့သော၎င်းငာလိုက်တတ်ဤယောမောရစအခ ഞ്ഞി ရှစ်အငယ်1မှခုနှစ်ဗျာဒခင်ကယ်လွတ်တော်မူသောကြောင့်ယေရှုခရစ်၌တည်၍ဇာတိပ္ပိတိုင်းမကျင့်ဝိညာဉ်ပ္ပိတိုင်းကျင့်သောသူတို့သည်အပ္ပစီရင်ခြင်းနှင့်လွတ်ကြဤယေရှုခရစ်၌တည်၍ အတ္တရှင်စီသောဝိညာဉ်တော်၏တရားသည့်အပစ်တရား၏လက်မှလကောင်တေချင်းတရား၏လက်မှလကောင်ငါကိုကယ်လွတ်ပြီးဇာတိပရိเจ้าပြဉ္ညာတရားသည့်အာနဲ၍မတတ်နိုင်သောအမှုကိုဖျားသိခင်ပြုတော်မူခြင်းကအပစ်နှင့်ပြေဆုံးသောဇာတိပရိတံတံကိုဆောင်းသောမိမိသားတော်ကိုဆေလွတ်တော်မူ၍အပြည့်ပြည့်ပူရန်ဇာတိပရိ၌အပစ်ကိုဒဏ်ပေးတော်မူ၏ အကြောင်းမူကားဇာတိပဂိတတိုင်းမြင့်ဝိညာဉ်ပဂိတတိုင်းချင်းသောငါတို့သည်တရား၌ပါသောပြညာတို့ကိုစောင့်ရှောက်မိအကြောင်းဒီဇာတိပဂိတရှိသောသူတို့သည်ဇာတိပဂိတနှင့်ဆက်ဆိုင်သောအရာတို့ကိုစွဲလန်းသောစိတ်တဘောရှိကြ၏ဝိညာဉ်ပဂိတရှိသောသူတို့မူကားဝိညာဉ်ပဂိတနှင့်ဆက်ဆိုင်သောအရာတို့ကိုစွဲလန်းသောစိတ်တဘောရှိကြ၏ဇာတိပဂိတစိတ်တဘောသည်တည်ခြင်းကြောင့်ဖြစ်၏ ဝိဉ္စိပ္ပဂြိစေဓဘောတိအတ္တရှင်ချင်းအကြောင်းနဲ့ငိမ့်တချင်းအကြောင်းဖြစ်၏အဘဲကြောင့်ဤဟုမူကားဇာတိပ္ပတိစေဓဘောတိဘုရားသခင်နှင့်ဆန့်ကျင်ပေဖြစ်၏ဘုရားသခင်၏တရားတော်အလိုတို့မလိုက်တတ်ထိုမြမကမလိုက်နိုင်အငယ်၈မှ၁၁ထိုကြောင့်ဇာတိပ္ပတိ၌ကျင်လေသောသူတို့သည်ဘုရားသခင်၏စိတ်တော်နှင့်မတွေ့နိုင်ကြ သို့တော်လည်းဖိယသခင်၏ဝိညာဉ်တော်သည်သင်တို့အထဲ၌ကျင်းကိုတော်မူလျှင်သင်တို့သည်ဇာတိပဂတိပဲ၌ရှိကြသည်မဟုတ်ဝိညာဉ်ပဂတိပဲ၌ရှိကြ၏ခရစ်တော်၏ဝိညာဉ်ကိုမရသောသူမည် दी ကခရစ်တော်နှင့်မဆိုင်ခရစ်တော်သည်သင်တို့အထဲ၌ရှိတော်မူလျှင်ကိုယ်ကာယသည်အပြစ်ကြောင့်အသေးဖြစ်တော်လေဝိညာဉ်မူကားဖြောင့်မတ်ခြင်းကြောင့်အသက်ရှင်လျက်ရှိ၏ထိုမြမကယေရှုကိုတည်ခြင်းမှ တံမြောက်စေတော်မူသောဘုရား၏ဝိညာဉ်တော်သည်တင်တို့အထဲ၌ကျင်းဝတ်တော်မူလျင်ခရစ်တော်ကိုတည်ခြင်းမှထမြောက်စေတော်မူသောဘုရားသည်တင်တို့အထဲ၌ကျင်းဝတ်တော်မိမိဝိညာဉ်တော်အပြင်တည်တတ်သောတင်တို့၏ကိုယ်ကာယကိုပင်ရှင်စေတော်မူမီအငရစက်နေမ69တို့ဖြစ်၍ယေကိုတို့ငါတို့သည်ဇာတိပ리티တိုင်ကျင်းရမည်ကြောင့် စန္တိပဂြိဋ္ဌုံဖြစ်ကြသည်မဟုတ်တင်တို့သည်ဇာတိပရိအတက်ရှင်လင်းတေရကြမည်ဝိညာဉ်တော်အဖျက်ကိုကာရယအကျင့်တို့ကိုတေစီလင်းအတက်ရှင်ကြလိမ့်မည်ဘုရားသခင်၏ဝိညာဉ်တော်ဆုံးမပြဲ့ပြင်တော်မူသည်။ထမြတ်တော်သူတို့သည်ဘုရားသခင်၏တန်ပြကြ၏အကြောင်းမူကားတင်တို့သည်တဖန်ကြောက်ရွံ့တက်တော်ဂျုံဤတဘောကိုရကြသည်မဟုတ်အပအဖဟုခေါ်ရသောအခွင့်နှင့် တံပိသင်္တဘောဂူရကြပြီငါတို့ဒီဖရဲသခင်သားဖြစ်ကြသည်ဟုဝိညာဉ်တော်သည်ငါတို့ဤဝိညာဉ်နှင့်အတူတက်တည်ခံတော်မူဤတားမှန်လျင်အမွေခံဖရဲသခင်အမွေခံဖြစ်ကြဤခရစ်တော်နှင့်အတူဘုန်းဝင်စားမြေအကြောင်းထိုးသခင်နှင့်အတူဆင်းရဲဒုက္ခကိုခံရလင်ထိုးသခင်နှင့်ဆက်ဆံသောအမွေခံလည်းဖြစ်ကြဤအငယ်ဆက်ရှင်မှာ233 narrow a po thol ta do bong ku thaut do yakhu mya mawk kala nai khan ya do sin ye doukha ku pamana ma pyu dai khu nga thabaw shi i i loka di phya thakin taru i po thone nya ya ku alon taung ta myo len lyet ni i i loka di anaysar naingan do alu lu lite mho phya thakin taru i thu myat to lwet chin chanda ji hu do phaw pyan pyesii chin anan phwe ma ကဲလူချင်းချမ်းသာကိုဝင်စားမည်ဟုမြိုလေးရသောအခွင့်ကိုပေပြီးအိိဆာနိုင်ငံတို့လိုက်စီတော်မူသောသူ၏အလိုတော်ချောင့်တာလိုက်ရ၏။ဤလောကတနိုင်ငံလုံးသည်ယခုတိုင်အောင်တဉီတိညုတိငီးတွော၍ဆင်းရဲခြင်းဝေဒနာကိုခံရသည်ဟုငါတို့သိကြ၏။ထိုမြမကဝိညာဉ်တော်၏ကျေစုတော်အစအဦးကိုခံပြီးသောငါတို့သည်လဲတားအရာ၌ချီးမြောက်ခြင်းအကြောင်းဤဟုသော ကိုယ်ခန္ဓာရွေးနှုတ်ချင်းချမ်းသာကိုမျောလင့်၍စိတ်နှလုံးထဲ၌ညีตวละနေจีအင္င္25လးမး25ကိုးးငါရုးတီမျောလင္းခြင်းအားဖြင့်ကဲတိနှොမူခြင်းသို့ရောက်จีမျောလင္းသောအရာကိုတွိ့မြင်လင်မျောလင္းဇေယအကြောမရှိတွိ့မြင်သောအရာကိုအပဲจौ မြိုလင့်ရမည်니ငါတို့သည်မတွေ့မမြင်သောအရာကိုမြိုလင့်လိမူကားထိုအရာကိုတီးခံသောစိတ်နှင့်ငံ့လင့်၍နေကြ၏ထိုမှာလည်းပါငါတို့မတတ်နိုင်သောအရာမှာ ဝိညာဉ်တော်သည်မဆာတော်မူ၏။ငါတို့သည် suit တောင်းသည့်အတိုင်းအဘယ်အစုကိုတောင်းရမည်ဟုမတိကြ။တို့ရတွင်ငါတို့ suit တောင်းခြင်းအမှုကိုနှုတ်မမွဲ့နိုင်သောညှိတွားခြင်းအပြင်ဝိညာဉ်တော်သည်စောင့်မတော်မူ၏။စိတ်နှလုံးကိုစစ်တော်မူသောသူသည်လည်းဝိညာဉ်တော်၏စိတ်တော်ကိုသိတော်မူ၏။အကြောင်းမူကားဝိညာဉ်တော်သည်တန်ရှင်းသူတို့၏ suit တောင်းခြင်းအမှုကိုဖရားသခင်ဤအလိုတော်နှင့်အညီစောင့်မတော်မူ၏။ အငယ်နစနစ်ရှိမှ30ဘုရားသခင်ကိုချစ်သောသူတို့သည်ဟူသောကြံစည်တော်မူခြင်းအတိုင်းခေါ်တော်မူသောသူတို့၏အကျိုးကိုခတ်သိမ်းသောအရာတို့သည်တည်ညင်းညွတ်တီပြုစုကြသည့်ကိုငါတို့သိကြ၏ဘုရားသခင်သည်တားတော်သည့်အများသောညီတို့တွင်တားဥဖြစ်တော်မူမိအကြောင်းဘုရားသခင်သည်ရှေးမစွားက တိတော်မူသောသူတို့ကိုတာအတော်ဤပုံတရနှင့်တင်ကြီးကြီးဖြစ်စေခြင်းကရှင်းမစွက်ကခွဲခန့်မှတ်တာမူ၏ထို့သောခွဲခန့်မှတ်သဖြင့်သောသူတို့ကိုခေါ်တော်မူ၏ခေါ်တော်မူသောသူတို့ကိုလည်းဖြောင်းမှန်ရ၌တီစေတော်မူ၏ထို့သောတီစေတော်မူသောသူတို့ကိုလည်းချီးမြှောက်တော်မူ၏အငယ်37မှ36တို့ဖြစ်၍အည်ရများတို့၌အဘယ်သို့ပြောเสียရှိသနည်း ဖျားသခင်ဒီငါတို့ပြဲ့၌ရှိတော်မူလျင်အဘဲသူသည်ငါတို့တဖဲ့၌နေနိုင်မည်နီမိမိသားတော်ရင်ကိုမနှမျောဘဲငါတို့ရှိသမျှအဖို့လုံးငါဆွံ့တော်မူသောသူသည်သားတော်နှင့်တကွခတ်သိမ်းသောအရာတို့ကိုငါတို့အားမပေးဘဲအဘဲသူနေတော်မူမည်နီဖျားသခင်ရွေးကောက်တော်မူသောသူတို့ကိုအဘဲသူသည်အပြစ်တင်မည်နီဖြောင့်မရ၌တည်စေသောသူကဖျားသခင်ပေသည်အပြစ်စီရင်သောသူကအဘဲသူနီ အတေခံ၍ခန္တီတာမကတေခြင်းမထမ်းမြောက်၍ဗျာဒခင်၏လက်ရသို့ပေးနှိုက်နေသည့်ငါတို့အဖို့ဆူတောင်းသောသူကခရစ်တော်ဘီခရစ်တော်၏ချစ်ချင်းမေတ္တာနှင့်ငါတို့ကိုအဘဲသူကြွစေမီနီအကယ်စင်စကိုရောအထွဲ့အကျွန်ုပ်တို့သည်အစင်မပြတ်အသေးခြင်းကိုခံရကြပါ၏တပ်ဖို့ယထာသော တူကေတူအကျွန်ုပ်တို့ကိုသူတပါမှတ်တကြပါ၏ဟုချမ်းသာလာသည်နှင့်ဆင်းရဲညူညင်ခြင်းညင်းဆဲနှိပ်ဆက်ခြင်းမွတ်သိ့ခြင်းအဝှ့အချီးစီးရှိခြင်းဘေးနှင့်တွေ့ကြုံခြင်းကွံ့မြှင့်ခြင်းကိုခံရတော်လဲထိုအမှုတို့တွင်အဘယ်အမှုသည်ခရစ်တော်၏ခြေချင်းမြတ်တော်ကိုငါတို့နှင့်ကြွဆီမြင်၏39:36 မကွာစီတီသမကငါတို့ကိုချစ်တော်မူသောသူဤကြည့်စုတော်ကြောင့်ငါတို့သည်ထိုအမှုခက်သိမ့်တို့ကိုခံစဉ်တွင်ပင်အထူးသဖြင့်အောင်မြင်ကြ၏အကြောမူကားတေခြင်းဖြစ်စေအသက်ရှင်ခြင်းဖြစ်စေကောင်းကင်တမန်ဖြစ်စေအထုအမြတ်ဖြစ်စေအာနာတကုဖြစ်စေမျက်မှောက်အရာဖြစ်စေနောင်လာလာတတ်သောအရာဖြစ်စေအမြင့်ဖြစ်စေအနှိမ်ဖြစ်စေဤအရာမှစ၍ အဘယ်နေမိတာအရာပြသည်ငါတို့သခင်ယေရှုခရစ်အားဖြင့်ခံရသောဘုရားသခင်၏မေတ္တာတော်နှင့်ငါတို့ကိုမကွာစေနိုင်ဟုငါသည်သဘောချလက်ရှိ၏